ော့ဒီကားထဲမှာတော့ဦးစောင်းနေရဲ့တူမပေါ့နော်အဲဂျမ်းပုံဆိုရဲကောင်းမလေးပေါ့ဒါပေမဲ့ကိုကအဲရွာမှာအလားပါလဲကြိုက်တယ်အဲဒီဟိုနာမည်ကြီးနေတာပေါ့နာမည်ကြီးနေတာအမှတ်တာပေါ့နော်ပေါ်ပူလာဖြစ်တာကိုအဲမှတ်တော့ကြတော့ကိုကဂျမ်းရဲ့ဒီဆိုပြီးနာမည်တော်ကပြောင်းထားတာပေါ့နော်အဲဒီကတားလေးတော့ဟုတ်အဲဟုတ်ကိုကိုပြင်ကြည့်တဲ့ကောင်မှာတော့ကျင့်တတ်ပါတယ်ဟိုဟိုလွန်ခဲ့တဲ့နည်းနည်းလောက်ကရိုက်ခဲ့တယ်ဆိုပေမဲ့ဟိုအိုက်ဒင်းလေးကကွတိကျသွားတယ်လို့တော့မြင်ပါတယ်ဟုတ်ဟိုဘာပါတော့ပြန်တွေးကြည့်တဲ့အခါမှာပေါ့နော်ဒီအဝတ်စားပိုင်းပေါ့ဟိုကိုကအဲ့ကားလေးတွေမှာဒီဇိုင်းလေးတွေထွင်ပြီးဝတ်တယ်အဲ့တော့ဒီနှစ်နှစ်လောက်အချိန်ဆိုပေမဲ့ဒီဇိုင်းလေးတွေကရိုးသွားတာမျိုးမရှိဘူးပေါ့နော်ချစ်စရာလေးဖြစ်နေမယ်ချစ်စရာလေးဖြစ်နေအဲ့တော့ဒီကားထဲမှာကိုကပေါ်ပူလာမှတ်တော့ကြတော့ကိုကဟိုဝတ်တာစားတာလေးတွေကအဆပေါ့နော်ဟိုနေနေဘက်ဆိုပေမဲ့လန်းလန်းလေးပေါ့ကိုကအဲထုတ်ပြီးတော့မှဝိုင်းဆက်ကလေးတွေဝတ်ဖြစ်တယ်ပေါ့ပြီးတော့ character အရရောဒီကားထဲမှာကိုကနည်းနည်းစောစောလေးလက်ပြရမယ်ဒါ character ကိုသားကြီးပေါ့နော်ကိုသားရဟိုစောစောလေးလက်ပြရမယ်ပြီးရင်ဒီကားထဲမှာကိုဒါကောင်းလေးကိုရဲ့တနေတဲ့သားတရွာတဲ့သားကောင်းလေးနဲ့ကိုပြိုင်တဲ့ရမှာဖြစ်တဲ့အတွက်ကိုကလက်လက်ပပလေးပေါ့အဲ့ဒါကြောင့်ဟိုလက်လက်ပပလေးပဲနေပြီးတော့လက်လက်ပပလေးကိုပြန်စောစောလေးပဲအိုက်ကလုပ်ခဲ့ပေါ့အဲ့တို့ကြောင့်လေးရလားတော်တော်လိုက်ရတယ်ဟိုဥကလိုင်းတို့ဆိုတာလည်းဟိုဒိုင်ယန်တော့ပြောတာအစားအိုက်ဒင်းလောက်တာအစားတခါတည်းဆိုတာတခါတည်းပါပြီးသားပေါ့နော်အဲ့တော့အာပပမန်ပပနဲ့စကားပြောတယ်အဲ့တော့ကိုတွေကဟိုအမင်းကိုစဉ်းစားပြောမှအမိလိုက်ရတာပေါ့နော်ဟိုတကယ်ဟိုတွဲဖက်ပြီးတုပ်ဆောင်တဲ့အခါမှာကြံနေခဲ့လို့လည်းမရဘူးဟိုရှေ့ကိုရောက်နေလို့လည်းမရဘူးပေါ့နော်အဲ့တော့တူတူတပြေးညီသွားနိုင်မှဟိုဒီစင်ကလေးကလှတာကြည့်ရတာဟိုဆွဲဆောင်မှုရှိရပါတော့အဲ့တော့ဟိုကိုမနေမီအောင်တော့ညီအောင်တော့လိုက်ရတာပေါ့ဟုတ်အမြတ်မှုတွေရှိရဲမရှိဘူးဆိုတာတစ်ခါပေါ့ဟိုဟိုနှစ်နှစ်လောက်ကြာတော့တဲ့အတွက်နည်းနည်းနှစ်နှစ်ဆိုရဲဒီ experience လေးနည်းနည်းတော့ကြာတော့မှာပေါ့နော်ဒါပေမဲ့အခုချိန်မှာအဲ့ဒါကိုပြန်ရိုက်မယ်ဆိုရင်တော့ဒါအိုက်တင်လေးနည်းနည်းလွဲသွားတာရှိမှာပေါ့ဒါပေမဲ့အခုပြန်ကြည့်တဲ့အခါမှာတော့ကို character လေးနဲ့အာလောက်ခဲ့တဲ့ acting လေးကပိုသွားတာရောရော့သွားတာမျိုးမရှိဘူးပေါ့ကွက်တီလေးကြာရလို့တော့မြင်ပါတယ်ဟုတ်ပြောရတယ်ဟိုကားတွေကရိုက်ထားတာကတနစ်လွန်ခဲ့တဲ့တနစ်ကျော်နှစ်နှစ်လောက်ကရိုက်ထားတဲ့ကားတွေဖြစ်တဲ့အတွက်ဒါအခုဒီနှစ်ထဲမှာပြုံပြောင်းမှထွက်လာတာပေါ့နော်အဲ့တော့ဒါပြည်သက်တွေဟိုညီမဟိုအပေးနေတဲ့ပြည်သက်တွေချစ်တဲ့ပြည်သက်တွေကတော့ပျော်ကြမှာပေါ့နော်ဒါကားတွေစက်တိုက်ထွက်လာတာဆိုတော့အခုညီမဒါငပြူပြီးရင်ညီမတည့်တက်ပေါ့တည့်တက်ပြီးရင်အခုတော်တော်ဖြစ်နေတာလဲတည်မယ်မနေ့ကမှသိရပေါ့အဲ့လိုတည်မယ်ဆိုတော့ပျော်ပါတယ်ကွတာပါတယ်ဟုတ်အဲ့လိုမျိုးစိုးရိမ်တာမျိုးတော့မရှိဘူးဒါပေမဲ့ဟိုပေါ့ဇလန်းလေးတွေကဘာဖြစ်လဲဆိုတော့ဇလန်းလေးတွေကမတူဘူးပေါ့နော်တကားနဲ့တကားအခုဒါငမျိုးဆိုတော့ဒါရွာဘက်နယ်ဘက်ကဟာတာပါပလော်လေးပေါ့နော်အခုပြီးရင်အဲဒါတော်တော်ဖြစ်နေလားဆိုရင်လည်းဒါမျိုးဒီဘက်ခေပေါ့ဒါလူငယ်ဒီဇိုင်းလေးပေါ့အဲဇလန်းလေးကလည်းဒါနဲ့လုံးဝမတူဘူးကွဲပြားတယ်ပေါ့နော်အဲတကြက်ဆိုရင်လည်းဒါ action drama အဲ့လိုပုံစံမျိုးဆိုတော့အဲတကားနဲ့တကားတော့ကိုက်တာလည်းမတူဘူးဇလန်းချင်းလည်းမတူတဲ့အတွက်အဲ့လိုစိတ်နာမျိုးတော့မရှိဘူးအဲညီမပြိသက်တွေကတော့တော်တော်ပျော်နေမှာပေါ့နော်ညီမတော့ဟိုအဲ့လိုကြီးပြုံထွက်လာလိမ့်မယ်ကိုလည်းကြုံမသိဘူးလေနော်အဲ့တော့အခုဒီလိုဖြစ်လာတော့လည်းပျော့ပါတယ်ဒါငါပြုမှာအမတ်တရားရှိတယ်အဲ့ကိုမင်းမြတ်လေးကိုချေးဆိုပြီးတော့မှဒီတရားဘွားနေကြိုးကြတဲ့ဆင်းလေးမင်းအိုက်နဲ့မှလေးပျော့တယ်မှအများကြီးပဲပျော့တယ်အများကြီးကိုကလေမျက်ကိုတိတ်ချမမြင်ဘူးမြင်ဘူးပဲလေဟိုကိုကတိနေရပေါ့နော်အရှိရှိဟိုမှမမင်းကြီးပေါ့အဲ့ဒါနဲ့ကိုမြတ်ကကြလဲကြပြီးတော့လေသူကဒုန်းနဲ့လေအမေကတော့ဒါမြော့ကတကောင်မှမတွေ့သွားဘူးချင်းချင်းပြတ်တက်လာတော့ကြတော့အဲ့တော့ဒုတ်ကလေးနဲ့အဲ့မြော့ယူပြီးတော့လေအာလိုက်ပြောမှစအောင်အဲ့မှာငိုရောအငိုပြီးတော့မှအဲ့ဒါပြန်ရိုက်ပေါ့ဒါကတော့အမတ်တရားပေါ့သူကအရန်ကြောက်တာမျိုးတော့မဟုတ်အသေးရတာပေါ့ဘာကောင်မှတော့ကြောက်တတ်တဲ့နေရာတော့မပါဘူးဒါပေမဲ့အဲ့လိုတွန့်လိုက်တော့အရှိကောင်နေဆိုရင်နည်းနည်းလေးအသေးရတယ်နည်းနည်းတော့ဥရတယ်ကြောက်တာမျိုးတော့မဟုတ်